င်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ရခိတလန်စင်ပြည်မြောက်ရန်မျှော်လင့်ချက်များပုံမူပြည်ပြန်လာပြီဟု AE စေဦးစီးချုပ်ပြောဆိုအကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လက်ရှိရခိုင်တွင်ရခိတလန်စင်ပြည်မြောက်ရန်မျှော်လင့်ချက်များမှာပုံမူပြည်ပြန်လာပြီဖြစ်ကြောင်းရခိုင်တပ်တော် AE စေဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်က BBC မြန်မာပိုင်းနဲ့ဖေဖော်ဝါရီလ၁ရက်နေ့ကပြုလုပ်သည့် interview တွင်ပြောဆိုသည်ပြည်ရသည2023ခုနှစ်နိုဝင်ဘာလ23ရက်နေ့ရခိုင်ပြည်နယ်တွင်ရခိုင်တပ်တော်ရဲနှင့်စတင်ဖြစ်ပွားခဲ့ပြီးနောက်ရခိုင်ပြည်တွင်စစ်ကောင်စီတရင်များနှင့်တပ်စခန်းများကိုအေးအေးဇက်တိုက်တိမ်ပိုက်လာပြီးပလောဝတစ်ခုလုံးကိုလည်းတိမ်ပိုက်ထားသည့်အဆိုပါ BBC မြန်မာပိုင်းနှင့် interview တွင်အေးအေးစေဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကယခုတချီတွင်ရခိတလန်စင်ဖြစ်မြောက်ရန်ပြောလင်းချက်များပုံမူပြင်ပလာပြီးဖြစ်ကြောင်းပြောဆိုခဲ့သည်အရန်ခက်ခဲဆုံးအချိန်မှာတော့ကျွန်တော်တို့အကောင်ဆုံးစူးစမ်းခဲ့တယ်ဒီလိုအချိန်မှာဆိုရင်မျောလင့်ချက်တွေကပိုးပြီးတော့မှနီးကပ်လာတယ်အရင်ကထက်ပိုးပြီးတော့မှပြင်းပြင်းနဲ့စစ်မြေပြင်မှာဒုက္ခတွေကိုခါစီခံနေတဲ့ပြည်သူတွေကိုယ်တိုင်ကငါတို့အိမ်တော်မိလောင်သွားပြီးငါတို့ရက်ွက်တရက်ွက်လုံးလဲရန်သူတွေကမိရှို့ပြလိုက်ပြီဒါကြောင့်အပြစ်မရဖို့ပဲလိုတယ်လွမြောက်ရေးရရင်ပြီးပြီတိုက်ဆရာရှိတာကိုတိုက်ကြပါဆိုပြီးစီစီလုံးလုံးနဲ့အင်းအပြည့်ရက်တည်နေတဲ့ကာလဆိုတော့အရင်ထက်စာရင်မျောလင့်ချက်တွေအများကြီးရှိတယ်ကျွန်တော်တို့ကိုယ်တိုင်ကလည်းအရင်ကထက်ပိုပြီးအာသွန်ခွန်ဆိုင်တော့စူးစမ်းနေတဲ့ကာလဖြစ်ပါတယ်ဟုပြောဆိုသည်ထို့ပြင်ရခိတအိမ်မက်ကိုအတိတ်ပဲဖွင့်ဆိုရရင်တီးသန့်ဖြစ်တည်သောရခိုင်ချုပ်ချာအာဏာကိုပြန်လည်ကြီးညာခြင်းဟုအတိတ်ပဲဖွင့်ဆိုနိုင်မည်လားဟုမေးမြန်းရရင်ဗိုလ်ချုပ်ထွန်းမြတ်နိုင်ကယခုအချိန်တွင်လွတ်လပ်ရေးကြီးညာမည်ဟုရခိုင်ကပြောဆိုထားခြင်းမရှိကြောင်းနဲ့လက်ရှိတွင်လည်းအစီအစဉ်မရှိသေးကြောင်းပြောဆိုခဲ့သည်ထို့ပြင်လက်ရှိတွင်ကျင်းညာရဲ့အစီအစဉ်မရှိသေးတော့လေမြန်မာနိုင်ငံတွင်ရခိုင်နှစ်ပေါင်း80တွင်ဗမာစစ်တပ်မှဦးဆောင်ပြီးအခြားသောပုံမှန်ယူဆထားသည့်လမ်းကြောင်းအတိုင်းသာတွားမီဆိုပါကမိမိတို့လိုချင်သောအတိုင်းသာကိုပြည့်မီနိုင်မည်မဟုတ်ဟုကိုသိရှိထားကြောင်းဆိုသည့်ဆက်လက်၍မိမိတို့လိုချင်သောရသင့်သည့်အတိုင်းသာကိုမရရှိပါကအခြားသောစဉ်းစားမှုများလည်းရှိလာနိုင်ပြီးမိမိတို့အနေဖြင့်လည်းထိုအရာမိမိအနေဖြင့်လည်းပစက်ဖြင့်ပြောနေခြင်းထက်ရှိနေသောအခြေခံအရာများကိုအကောင်းဆုံးတိဆောက်ကပြောသင်ပြောထိုက်ခြင်းတွင်လက်တွေ့ကြကြဆွေးနွေးဆောင်ရွက်သွားရန်စဉ်းစားထားကြောင်းကိုလည်းထည့်သွင်းပြောဆိုခဲ့သည်လက်ရှိရခိုင်တွင်မိသည့်အတိုင်းအတာထိနေမည်ဆိုမှုထားနိုင်စွာနဲ့ပတ်သက်၍မေးမြန်းခြင်းကိုဗိုလ်ချုပ်ထွန်းမြတ်နိုင်ကတချို့ကိစ္စတွေကတော့ကျွန်တော်တို့ဖော်မပြသေးတာတွေလည်းရှိပါသေးသို့သောစည်ရေးအရာတော့ရခိုင်နေသားတစ်ခုလုံးကိုကျွန်တော်တို့ငကိုသတ်မှတ်ထားတဲ့အတိုင်းပြီးပြည့်စုံအောင်ထိန်ချုပ်နိုင်မှုအတွက်ဆက်လက်ကြိုးစားတိုက်ပွဲဝင်သွားမှာဖြစ်ပါတယ်လို့ပြောဆိုသည်ရခိုင်တပ်တော်နဲ့စစ်ကောင်စီတို့ကြားရခိုင်တွင်တိုက်ပွဲများမှာတရက်ပြီးတရက်ပုံမှုအရှိန်ပြင်းလာပြီးဖြစ်ကြောင်းဤနောက်မဟာမိတ်တပ်ဖွဲ့ကဖေဖော်ဝါရီလ၁ရက်နေ့မှာညပိုင်းမှာထုတ်ပြန်ထားသည့်လက်ရှိတွင်ရခိုင်တပ်တော်ရဲ့နဲ့စစ်ကောင်စီတို့ရခိုင်ပြည်တွင်းကပုံနှကြုံကြောက်တော်မြောက်ဦးမင်းပြအန်ကြောက်ဖြူရံပြဲမြို့နယ်များတွင်နှစ်ဖက်တိုက်ပွဲများပြင်းပြင်းထန်ထန်ဖြစ်ပွားနေသည့်ထို့အပြင်နှစ်ဖက်စည်ရေးအခြေအနေတည်မှနေသည့်မူကြောင်းစစ်ကောင်စီကရခိုင်ပြည်တွင်အပါဝင်ပြည်မနှင့်ကုန်းလန်းရေလန်းများကိုပိတ်ထားလိုက်ပြီးရခိုင်ပြည်တွင်အင်တာနက်လိုင်းဖုန်းလိုင်းများကိုလည်းလက်ရှိချိန်ထိစစ်ကောင်စီကဖြတ်တောက်ထားသည်ဆက်လက်ပြီးကယင်းဤပြည်နိုင်ဇန်နဝါရီလအတွင်းစစ်ကောင်စီတပ်သား138ဦးသေဆုံးဟု PKPF ဖတ်သိပေးဆွဲကြောင်းအရကိုတင်ဆက်ပေးပါမယ်ကယင်းဤပြည်နိုင်ဇန်နဝါရီတွင်စစ်ကောင်စီတပ်သား138ဦးသေဆုံးကြောင်းတိုးတက်သောကယင်းဤပြည်သူအင်အားစု PKPF ကအသိပေးထုတ်ပြန်သည်စစ်တပ်အာဏာသိမ်းသည့်2021ဖေဖော်ဝါရီလ1ရက်ကစ၍ကယင်းပြည်စည်ရေးနိုင်ငံရေးလူ့အခွင့်အရေးချိုးဖောက်ခံရခြင်းများကို PKPF ကလာစဉ်ထုတ်ပြန်လေးရှိခြင်းဖြစ်သည်ဇန်နဝါရီတွင်ကယင်းပြည်နယ်၌တိုက်ပွဲပေါင်း24ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးစစ်ကောင်စီက၄ကြောင်းမှတိုက်ခိုက်မှုအကြိမ်ရေ219ကြိမ်အထိရှိခဲ့ကြောင်းသိရသည်ယခုနှစ်၄ကြောင်းတိုက်ခိုက်မှုပမာဏမှာတလားတဲ့တွင်ပဲ2022တကူလုံးတိုင်းဒါဖြင့်စစ်ကောင်စီကကယင်းပြည်နယ်၌လေကြောင်းအုံပြူတိုက်ခိုက်ခဲ့သည့်ပမာဏထက်38ကြိမ်ပိုမိုအုံပြူထားသည်ကိုစည်ရဲများရတွေ့ရသည်တိုက်ပွဲတွေကတော့ရှိတဲ့အထူးသဖြင့်စစ်ကောင်စီတပ်တွေဆုတ်ခွာနေရတဲ့ရှားရော့ဘက်ကနေဆက်စခန်းတွေမှာအဲ့ဒီဘက်ကလည်းစစ်ကောင်စီကလေကြောင်းနဲ့ကူနေသလိုလွိုက်ကော်ဖဲကုံဘက်မှာလည်းနေဆက်နေပါရှိတယ်ဒီလိုလေကြောင်းကိုပဲအားကိုးနေရတာလဲလက်ရှိစစ်ကောင်စီရဲ့နောက်ဆုံးလက်နက်ဖြစ်တဲ့ဟုကယင်းစည်ရဲတရေမြက်ကပြောဆိုသည်လက်ရှိတွင်ကယင်းပြည်နယ်ရှိမဲဆဲမြို့ကိုကယင်းပူပေါင်းတပ်များရရှိထားပြီးဖြစ်ကရွာသစ်နှင့်မော်ချီမြို့ကိုထိန်းချုပ်ထားနိုင်သည်ထို့ပြင်လွိုက်ကော်ဒီမော့ဆိုမိုးပြဲဖဲခုံနှင့်ရှားရော့မြို့များကိုစစ်ကောင်စီတပ်စခန်း
สักครั้งก็น่าเสียใจกว่าแต่ไปท่าจะเอาเกณฑ์นี้มาทำยากกว่าเดิมเกณฑ์นี้ยังไงจะว่าในสักโอกาสที่ไปท่าดีเสด็จอาณาเต็มที่ตรงนี้ด้วยเกณฑ์นี้เป็นแน่แต่เพื่อวางตัดทางกันสิ่งเก็บไปเลี้ยงจังใจขโมยตัดทางไม่อยากต้องใจสิ่งเก็บดีเกณฑ์นี้จะมารอเกณฑ์เกณฑ์มีตาเก่าเกิดเกณฑ์นี้ยังไงปีดูเก่าเกิดจะเพื่อเลี้ยงจะจ้าส่งเงาสักกองสิ่งต่างๆในทางกูอยากเสียใจเอาได้ส่งเงินดีทบิ อายาตาปิดูแต่เพียงแค่ยาดูเลี้ยงงาสักคนอุ้งชีบีสบิชาวเซนต์ที่ส่งดูเดียร์ลิสกูชีบีมาเดียร์แฟนซีแค่ยาดูแต่ยังงาเซนอุ้งชีจาวปีเก็บเอฟก้าพอบยาดีสลับไปเสียนาเชนเซนเชงยี่เนฟเฟอร์ดิโมกราซีปีดาวสูนางยานอเทติสาวยี่ปิดูมีเนตูดกว่าแต่เพื่อวันจ่ายแอนยูซีซีกางซังแกนยูบโฮดเว็บอัตวยมุเนพิคอสเวจางยาโกเดนซาปีบามิง เมื่อมาในงานเวียนเสียนาเชนเซนเชงยี่เนนักแฟร์ดิโมกราซีบิลล์สูนางยานอเทติสาวยี่ดูดกว่าแต่เพื่อวันจ่ายแอนยูซีซีกางซังดูแลเพื่อแกนยูบโฮดเว็บอัตวยมุเนเลพเชตูบรูโซลาทงอาไตตงเปียวโซดีเรื่องต่อเลยต้องเนปเย่เพื่อแล้วก็งาทับบาร์ได้ต้องในเชมเปียบีเอสโอบาได้ต้องจะกู้แลแกนยูบโฮกาแต่ยังไม่ได้ถูกเปลี่ยนท่าดี อาณาเต็มหมดต้องเนปเย่ลาเจนเวนสังคมมุมยาอาเคเคมีอาโกปิดูมีอะไรดูยินสายพัฒนาในใจยาเจ้าหน้าเกะเฟรดดี้มอร์กริซีนางยานอเทจีดีสาวยี่สละจูเบนใจยามีพัจจังอาเคเคมีอาโกยินสายนี้อาทิปิดูรูดูอีบัวโกซานานาเลจังนักเก่งงาสูดีที่ต้องเนตากาลาดเวมังเคเคในสังคมมุมเนตเกโกยินสายพัฒนาในอะไรปิดูรูดูเย่ตุรุบัวโกเลยซานานาเลบารีอาณาจามุลเลย ที่อาณาเชนเซนเน่เป็นอาณาเชนเซนเน่มาสู่ช่วงนี้บีโอจะนรู้อารมณ์ดูดกว่าเชนด้วยนิทานจามีอาณาเกฟเฟอร์ดิโมกราซีเตจิโกจะนรู้วัยมุ่งปีโอดูดีสาวใจมาเพียบไปที่ด้วยเลยเชื่อแนวกันมาจะนรู้รู้เจเน่ดีสาวเชเน่เฟอร์เรปิลังสู่กองเทพโอได้เปิดวิยามีอาณาเชนเซนเน่ช่วงนี้ได้เปิดเรียนมาเลยและชีพเป้าวันนี้แค่เจเน่ดูจะนรู้ปีดูด้วยเลยอาคู่เป้าวันโบเล่ได้โดนเจ้าจ้าลูบาริฮูและกองอาเปียวสุดี ทำอย่างนี้อยู่ในตัวเมืองกังซีเอ็นยูซีซีในเพียงเลยเฟรดดี้มอร์กริสในงานดอตเตจีเพื่อบอกยี่จูบันที่ยาชิจังอาณาเชนเชงยี่เอลโลอาณาเกฟเฟรดดี้มอร์กริสเป็นอันสุดที่จีโกที่ดูมีอะไรดูแต่เพื่อวันจ่ายแล้วก็งานโน้ตสอดีที่ต้องเนตากาลาดเวมาเลเอ็นยูซีซีเอพอเอซีดีดีก้าจูซ่าสั่งยานี่เลยสังคมมูใกล้แก่มูเป็นมันมูเรียวเลยซานานาเลยยี่เนจโนรู จำมาดูนี่เลยน้าเลี้ยงมูเปลี่ยนแรงลิซ่าที่แม่พิมูเรียเอาการิ่งปาวินส่วนใหญ่อะไรด้วยดีเซนที่กูอยากสิลาลาเพียบไปที่ด้วยเชื่อใจกองทัพพ่อแม่นักการนางงานเอาแต่ด้วยอาจจะรู้ว่าสุพังปาวินจะบุเชื่อใจมาเลยเป็นสมุนไพรจะนรู้อาณาเชนช่วงนี้เอโลที่เศร้าเช่นนั้นนักการเฟรดดี้มอร์กริซีพิลังสุดที่กูเลยไปดูรูดูเรียบ่าวเองอาจจะรู้ว่าแต่เพื่อวันจะว่าจะรู้เบี้ยวใจในเวลาลงกูเจอสุดมาเลย จะนรู้นายงานเอาแต่เจียมยันสูตรดูดกว่าเช่นด้วยในไทยนั้นไหมพี่ต้องสูตรเจียวเลยที่สาวนายจะว่าสิหูแล้วก็งาเปียวสูตรได้ตัวนี้อาปีน่าเสมอด้วยเจียสูตรมาเลเซีย